ဒါကြီးလာလို့လားမသိပါဘူးငယ်တုန်းကတော့တွားတာပေါ့နော်တွားတယ်အဲ့လိုမျိုးရှူနေပြီးဟို KTV တွေဘာတွေအဲ့လိုမျိုးတွားတယ်ခုနောက်ပိုင်းတော့တွားအောင်တွားချင်တော့နော်ကျွန်တော်လည်းဂိမ်းဆိုတာအရန်ဝါသနာပါတယ်လေငါဂိမ်းကလည်းတော်တော်ညှိတယ်အဲ့ဒါနဲ့ပဲရှူနေပြီးတာနဲ့ကျွန်တော်ဂိမ်းဆိုတာနဲ့ပဲချင်းကုန်နေနောက်ကလေးနဲ့ဆော်တယ်ဟုတ်ကဲ့ဟုတ်မိုက်ရအရင်ကတည်းကဂိမ်းမာပါပဲဂိမ်းမာဆိုတာဒီဂိမ်းသာအခုမှဆော်တာအရင်တခြားဂိမ်းတစ်ခုကိုလည်းတော်တော်ကြီးကိုအဲ့လိုစိတ်ဝင်စားနဲ့ဆော်တယ်အဲ့အဲ့နဲ့ကျွန်တော်ရှင်တင်ပါပဲအဲ့လိုမျိုးစကားစုံပြီးပြောရင်ကျွန်တော်လည်းတအားဆော်တော့တအားဆော်တော့အဲ့ဒါမာယူနည်းနည်းလေးပြောပြတာအပြပြမာယူလည်းအခုအကင်းတော်တော်ညှိနေပုံရတယ်မိုဘိုင်းလေဂျန်ဟိုအခုနောက်ပိုင်းတော့မှကျွန်တော် PUBG ပြောင်းဆော်နေတယ်ဟုတ်ကဲ့မိုဘိုင်းလေဂျန်ကမိုက်တဲ့မိုက်တဲ့ဟုတ်တယ်မိုက်တဲ့ကြိုက်လို့ပျော်လို့အဓိကတော့ဟိုအဓိကဟိုအရင်နေ့ကလည်းဝါသနာပါတာပါကျွန်တော်ចောင်းသားဘွားတယ်ဟိုကအဲ့ဂိမ်းစ်တအားဆော်တာလေအဲ့ဒါအခုကြတော့မှအဲ့ကျွန်တော်ចောင်းသားဘွားတော့မှအဲ့ကွန်ပျူတာထဲမှာရှိတဲ့ဂိမ်းတွေအခုဖုန်းထဲရောက်လာတာအဲ့ဒါကြောင့်မလို့ဟိုလည်းအဆင်ပြေပြီးတော့တအားဆော့ပြင်နေအောင်ဟုတ်ကဲ့ကျွန်တော်အကောင်းဆုံးဖြစ်အောင်ကြိုးစားပါမယ်လို့ပြောချင်ပါတယ်